ဒီလိုမျိုးပဲဖြစ်နေတယ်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 ပမာဒရဲ့ဒီဘေကမိမိရောရောပေါ်ပေါ်ဆဆဒီလိုဒီနေ့တဲသပြည်သူလူအလုံးသူသပြည်လူငယ်တွေယောက်ျားလေးငယ်တွေပုံများတယ်မိမိရောရောပေါ်ပေါ်ဆဆတွေသိများကိုအဲ့ဒါကိုဘာခေါ်လဲဆိုရင်ပမာဒ ဒါကိုပါခေါ်လဲဆိုရင်ပမာဒအာကြီးတယ်ဘာအာကြီးလဲအဲမိမိရောရောပေါ်ပေါ်ဆဆပြက္ခရဆန်းအဲ့လိုနေတတ်ထိုင်တတ်သွားတတ်လာတတ်တဲ့ပုဂ္ဂိုလ်တွေကဘာဖြစ်လဲဘဝပျက်စီးတတ်ဒါကိုမြတ်စွာဘုရားပြောတယ်ပမာဒမိစုနောပဒံ ပါမာဒမိမိရောရပ္ပောဆဆသတိလွတ်ပြီးတော့နေကြမယ်ဆိုရင်တော့မေဆုနာပဒံသီလံကိုရှောက်နေကြတာနဲ့အတူတူပဲမိရောပောဆတဲ့လောကကပရိသတ်ရဲ့ဘာလန်းရှောက်တာနဲ့အတူတယ်ဒီကနေ့ပဲလမ်းမှာဘုန်းကြီးတို့ဒီရှိတော့ပေါက်လာတော့ ဘုရားကလမ်းမှာဆက်ကယ်စည်းလာတဲ့ကောင်မလေးတယောက်နဲ့ကောင်မလေးတယောက်ကောင်မလေးကနောက်ကကောင်လေးကရှေ့ရမဖက်ထားတဲ့ကျင့်နေတာလိမ့်ကြမှာကြောက်လို့တူတယ်နော်မင်းကနေအိမ်ထဲကနေထွက်လာပြီးတော့လမ်းလေကောင်ရောက်ခါမှာဆက်ကယ်ပေါ်ကနေပြီးတော့လမ်းပေါ်ကိုကျသွားတာဘုန်းကြီးထင်တယ်တယ်လီဖုန်းကျသွားတာလို့တူတယ်ပဲထင်တယ် ဘာကလမ်းလေကောင်းကြီးမှာဒီတဲရပြီးတော့ကောင်မလေးကပြန်ကောက်တယ်။ရကားပြီးတော့သူ့ကပျက်စီးလေးကြည့်ပြီးတော့လက်နဲ့ပါတယ်အေးစေးလမ်းလေကောင်မှာပွတ်နေသေးတယ်။ကားလေးကသူ့ကိုရှောင်သွားနေရတယ်။အဲ့ဒါလက်နဲ့ပွတ်နေတာကိုထောက်ချင်းပြီးဒါတယ်လီဖုန်းမဲနေမှာပဲ။မိတော့ပါကားမော်တော်ဆိုင်ကယ်ပေါ်ပြန်တဲပြီးတော့ညောင်သားသုတ်ရှည်တင်ပြီးတော့မောင်းပြေးကြတယ်။ဘုန်းကြီးကကားပေါ်ကနေမြင်လိုက်တယ်။
ဒီလမ်းကသူတယောက်ထဲပိုင်တဲ့လမ်းမှာမဟုတ်ပဲဆိုင်ကယ်ပေါင်းမြောင်များစွာမော်တော်ကားပေါင်းမြောင်များစွာသွားနေတာလမ်းကောင်မှာတယ်လီဖုန်းပုတ်အဲ့ဒါဒီကနေ့တမ်းမြီမှာလူငယ်တွေခက်မြန်များဟာမိမိတို့ရဲ့လူနဲ့လူပတ်ဝန်းကျင်ကိုဘယုံမဆက်တွေ့လဲတွေ့ကြတယ်လို့တွေ့တယ်စကားလဲပြောကြတယ်လို့ပြောတယ် ဒေလေပေါ့ရှင်တို့ပေါ့တယ်လုံးချင်တာကုန်လုံးလုံးကြတာပြင်ချင်တာလဲတွေးရနေရကုန်ပြစ်ထားခဲ့တာငယ်ကတော့ရဲ့ဖွံ့ဖြိုးတိုးတက်ရေးဆိုတာအလားအလာတော်တော်မကောင်းဘူးပါကြောင့်လေလူငယ်တွေရဲ့စိတ်ဓာတ်နဲ့အကျင့်စာရိတ္တပြည့်စည်တာတွေများတယ်အဲ့ဒါအကြောင်းရင်းကဘာလဲလို့ဆိုတော့ဒီခင်မီဖွံ့ဖြိုးတိုးတက်ခြင်းရဲ့အကျိုးကျေးဇူးပဲ လူတိုင်းတယ်လီဖုန်းကင်လိုက်ပြီဆိုတာနဲ့တပြိုင်တည်းလောကကြီးခုမိဆိုင်ဘူးဒါလေးပို့နေရရင်သူတို့ကဘဝမှာစည်းစိမ်ကအပြည့်နဲ့တူတယ်ဒီထဲမှာဘာတွေပါလဲမသိဘူးတခုပါလိုက်ပြီပြီးတော့မွေးရေးဆေးဝါနော်လမ်းမှာနေငိုင်းပြီးတော့ကလထိုင်ပေါ်မှာအိတ်နေတဲ့ကောင်တွေအများကြီးရှိတယ်ဆိုင်ကယ်ပေါ်မှာအိတ်နေတဲ့ကောင်တွေအများကြီးရှိတယ် ဆိုင်ကယ်တက္ကစီလုံးတဲ့ကောင်တွေလူမရတော့ဆိုင်ကယ်ပေါ်မှာအိတ်နေတဲ့ဒီကနေ့ပဲပို့ပြီးတော့နှစ်ယောက်တွေ့ခဲ့တယ်ဒါဇဂိုင်းအထွက်ပါလေပြီးအိတ်မန်းလေးထွက်မှတယောက်တွေ့ခဲ့တယ်ဆိုင်ကယ်ပေါ်မှာအိတ်ပြောပါမတော်မိစုနောပဒံမမတော်မိမိရောရဘောဘောဆာဆာနေကြမယ်ဆိုရင်တော့မိစုနောပဒံသေလန်းကိုချောင်းနေကြတာနဲ့အတူတူပဲ နောက်တစ်လုံးကပါပြောလဲဆိုတော့အပမတောအမတံပဒံအပမတောမမိမယောမပမဆသတိတရားလက်ခံထားပြီးတော့နေရမယ်ဆိုရင်တော့အမတံပဒံအမတလန်းကိုရှောက်တာနဲ့တူတယ်သတ္တမတောဇာယိမသမိတ္တမဝိနယေတရားသဖြင့်စောဆုံးမှတဲ့ဒီဘုရားရှင်သာသနာတော်မှာ အပမာရိနအပမာရတရားလက်ခံထားပြီးတော့သဗ္ဗကိစ္စနဲ့လုံးစုံကိုပြရမယ်ကိစ္စတွေကိုသံပါရိထသံပါတရားထကိုစီကိုစီပြည့်စုံအောင်အားထုတ်တော်မူနိုင်ကြပါစေကောင်းသတည်း
Ridaye badiya ne badiya. Abamada ne abamada. Yambiyo. Mami mayo mabomasa tati ne nithay jingo bakole. Abamada. Aripogodi mandire nangu twa. Bali na biyo meso ye amadala. Yambiyo. Dari lelo bhyane re bhogo re gara Pamadha aji re bhogo re gara Marana la Pala le Jaya ye la nadva shire Abamadha re ne yen belaya Amadha la Pamadha re ne yen belaya Marana la Marana sara atak dhidhi madhidhi atak Shen leye ne duri atdi kongya Sivayi, Jamayi, Pinyayi, Padayi, Tadnayi, Nengayi, Akonu Bhamma Madhiro, Muyubi Konu Dhiko. Kojente Yari Dhiko Ye, no? Adashen Liyene Dao, Ludhi Kore, Era Amadala. Bela Bhogore Vilesura, Pamadha Achire Bhogore, Meleya Malmere Bhogore, Pamadha Kho. Era dudame langara marana lame. Dago mesa viya hoy. Abama.